မင်္ဂလာပါရှင် My Style မြန်မာရဲ့စာရင်းတို့အကြောင်းအစစ်စင်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့အမြင်နဲ့ချစ်စရာကောင်းပြီးတော့ handsome ဖြစ်နေတဲ့အာမီတို့ရဲ့အချက်တော်လေး BTS အဖွဲ့ဝင် V နဲ့ပတ်သက်ပြီးတော့စိတ်ဝင်စားစရာကောင်းတဲ့အချက်၅ချက်ကိုပြပြပေးသွားမှာဖြစ်ပါတယ်နော် V ကို1995ခုနှစ်ဒီဇင်ဘာလ30ရက်နေ့ကတောင်ကိုရီးယားနိုင်ငံဒဲဂူးမှာမွေးဖွားခဲ့တာဖြစ်ပါတယ်နမရင်းကတော့ Kim Tae Hoon ဖြစ်ပါတယ်အရင်မြင့်ကတော့ 1.9 ကိုမီတာ5ပေဆယ်လက်မခန့်ရှိပါတယ်သွေးမျိုးစားကတော့ AB ပါ V ကမွေးချင်းထဲမှာအကြီးဆုံးသားဖြစ်ပြီးတော့ညီလေးနဲ့ညီမလေးရှိပါတယ်နော်စိုးကိုမပြောင်းလာခင်ကဂျိုချမ်းမှာနေထိုင်ခဲ့ပါတယ်ယင်းနေသူတွေကတော့ထစ်ထေးလို့ချစ်စလို့ခေါ်ကြပါတယ်ငယ်လေးကလေးကတချင်းဆူတာကိုဝါသနာပါပြီးတော့မိသားစုရဲ့အပိတ်ကူညီမှုကိုလည်းရခဲ့သူပါ V ကချမ်းသာတဲ့မိသားစုကမဟုတ်ပဲလက်သမားမိသားစုကနေချစ်ပြင်းလာသူလည်းဖြစ်ပါတယ်သူကသူလည်းအခုလိုနာမည်ကြီးတယောက်ဖြစ်လာမယ်လို့မတွေးခဲ့ဘူးပါဘူးတဲ့အကြိုက်ဆုံးအယောင်ကမီးခိုးအယောင်ဖြစ်ပြီးတော့အကြိုက်ဆုံးကဏ္ဍကတော့နံပါတ်10ပါသူပိုင်ဆိုင်တဲ့ကွန်ပျူတာအဝတ်အစားဖက်နက်နဲ့အက်ဆက်ဆရီတွေအပြင်အယုတ်ကြီးကြီးတွေထူးခြားတဲ့အရာတွေကိုနှစ်သက်ပါတယ်ဖီကအိတ်နေတဲ့အချိန်မှာသွားကြိတ်တက်တဲ့အခြေရှိရဲ့လို့သိရပါတယ်လက်သေးကိုလည်းမကြာခဏကြိုက်တက်ပြီးတော့ပစက်အဟောင်းသားနဲ့လည်းနေတက်ပါသေးတယ်ပစက်အဟောင်းသားနဲ့လည်းနေတက်ပါသေးတယ်ဖီကတိတ်လည်းမတောက်နိုင်ပါဘူးဘီယာတစ်ခွက်ဆိုရင်မူဗီလို့ဆိုကြပါတယ်ဖွဲ့ဝင်နေကြတဲ့မှာအမြဲတမ်းလိုလိုစားနောက်တက်ပေမဲ့စကားပြောဆိုရတာကောင်းပြီးတော့တခြားသူတွေကိုလည်းဘယူးသဆိုင်ရှိတတ်တယ်လို့ဆိုပါတယ် V ကသူ့ကိုဂယူးဆိုင်ပြီးတော့သူတယောက်တည်းကိုပဲဖူးဖူးမုတ်ချစ်မဲ့သူမျိုးကိုသဘောကျတယ်လို့အင်တာဗျူးအခုမှပြောခဲ့မှုပါတယ်BDS အဖွဲ့ဝင်အဖြစ်နောက်ဆုံးမှမိတ်ဆက်ခဲ့တဲ့ V ဟာအခုဆိုလို့ရှိရင်တော့အာမီရီရဲ့အသေးကိုတိုက်ပိုက်ထားသလိုအဆိုတော့တရုတ်ဆောင်ဖြစ်လဲအနုပညာလောကမှာရပ်တည်နေသူဖြစ်ပါတယ်။ဒါကတော့ V နဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်၅ချက်ကိုမျှဝေပေးခဲ့တာပါ။နောက်လာမယ့်စာရင်းတို့အကြောင်းအစီအစဉ်မှာလည်းအခြားစိတ်ဝင်စားစရာကောင်းတဲ့အနုပညာရှင်တွေအကြောင်းကိုဆက်လက်ဖော်ပြပေးသွားမှာမို့လို့ဆက်မျှဝေကြည့်ရှုအားပေးကြပါအောင်ရှင်။ဒီမှာတင်ပါရှင်။